မင်္ဂလာခင်ဗျာဟုတ်ကဲ့ကိုစိုးလိုက်ဆိုရလဲကျွန်တော်ရဲ့အကူကြီးတယောက်လို့တကယ်ဟိုမိသားစုတယောက်လို့ဖြစ်နေပြီခိုင်ကြရသူကတကယ်ဟိုလုံးဝကိုရဲ့မိသားစုအရင်းလိုမျိုးပဲကိုလည်းငယ်ကလေးကအရင်ငယ်ကလေးဆိုတာထက်ကျွန်တော်ဒီအမှုပညာလောကထက်စဝင်ကတည်းကလမ်းကြောင်းမှန်ပေါ်ရောက်အများတန်းဟိုစကားတွေနဲ့စုဆုံးမှခဲ့တယ်ပေါ့နော်အဲ့အတွက်လည်းကျွန်တော်ကဒီနေ့ဒီချိန်ဒါသူ့ရဲ့ဟိုဟာဆိုင်ဖွင့်ပွဲဆိုင်ဖွင့်ပွဲလေးဆိုတော့ကျွန်တော်အကူဆိုင်ဖွင့်ပွဲလာပြီးအားဖြစ်ပြီးဟုတ်တယ်အရင်လဲတော်တယ်ကျွန်တော်ဟိုဘယ်လိုပြောမလဲလေးစားတယ်သူဟုတ်စီးပွားရေးအနေနဲ့ဟိုအမှန်တမ်းပြောရင်ဟိုတခြားကန်တိုင်းတော့ကျွန်တော်အများကြီးမသိဘူးနော်ဒါပေမဲ့အကူကစိတ်ထားကောင်းတယ်အရင်စိတ်ထားကောင်းတယ်သဘောထားပြည့်တယ်ပြီးတော့အလုပ်အလုပ်နဲ့သူအောင်လုပ်တယ်အဲ့ဒါလေးတစ်ခုကတော့ကျွန်တော်အရင်သဘောကျတယ်အဲကျွန်တော်တို့ကအတူယူတာပေါ့ဒါပေမဲ့တခြားကိစ္စတွေတော့ကျွန်တော်တော့အများကြီးတော့ထွေထူးမသိဘူးအဲ့လိုပဲဟုတ်ဒါပေါ့ဒါပေါ့ဒီအမှုပညာလို့ဆိုတော့ကျွန်တော်တို့ကတစ်သက်လုံးအမြင်အဲ့လိုလုပ်လို့ရတာမဟုတ်ဘူးလေဟုတ်လို့မရဘူးဆိုတော့ဟိုဘာဖြစ်အဲ့ဒီကျွန်တော်တို့ကြောထောင်းနောက်ခံတစ်ခုရှိဖို့အတွက်ကိုကျွန်တော်တို့ကစူးစမ်းပြီးတော့ဒီစီးပွားရေးလုပ်ငန်းလေးပဲဖြစ်နောက်ပိုင်းကျတော့အဲ့လိုလုပ်ဖို့ရှိရခင်ဗျအဲလက်ရှိတော့ဘာပလန်မှမရှိသေးဘူးပြီးရင်ကျွန်တော်လက်ရှိဟိုကျွန်တော်တစ်ခေါက်ပြောလဲ product ထုတ်မယ်ဆိုတော့တော်လဲကျွန်တော်ရက်လိုက်တယ်ဘာလို့ကျွန်တော်ဘလို့မှမအားတဲ့ချိန်ကျတော့ဆုံးရှုံးမှုတွေရှိတဲ့ဟာတွေရှိတယ်ရက်လိုက်တယ်ဟုတ်အဖြစ်လာမှာပေါ့ခင်ဗျဖြစ်လာမှာပေါ့ဆိုတော့တကယ်တော့ကိုအလုပ်တွေစူးစမ်းပြီးတော့ဟိုလုပ်ပြီးလုပ်ပြီးတော့ငွေလေးစုမယ်နောက်တော့ကိုရဲ့မိသားစုအတွက်ပဲဖြစ်အလိုချောထောင်းနှက်ခံလေးဖြစ်ဖို့အတွက်လည်းအလုပ်တွေစူးစမ်းမယ်စကားပြောတော့တိတ်အဆင်မပြေဘူးအလုံးနဲ့ဟုတ်ကဲ့ဟုတ်ဟုတ်ကဲ့ဟုတ်ကျွန်တော်ကိုဆိုးလိုက်ရဲ့ဒီ KTV ဖွင့်ပွဲလေးလည်းဒီထက်မကပ်ပူပြီးတော့ဒီ KTV လေးကဒီထက်မကပ်ပူပြီးအောင်မြင်ပါစေလို့ဆုတောင်းပေးခင်ဗျဟုတ်